ဒီနေ့မှာတော့ပရိသတ်ကြီးများအကြားကျမတို့ပါဝင်ကျမရှင်သန်နေထိုင်နေတဲ့အကောင်ကလေးတွေရဲ့ထူးဆန်းတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျမတို့ရဲ့မိခင်ကဘာမြင့်ကြီးမှာကျမတို့လူသားတွေထက်3ဆန်လေးတွေကလည်းရှင်သန်နေထိုင်ကြပါသေးတယ်။သူတို့လေးတွေမှာလည်းထူးခြားတဲ့အချက်ကလေးတွေရှိပါတယ်နော်။ဖာရီကထူးဆန်းနေတယ်လဲဆိုတာကိုကြည့်လိုက်ကြရအောင်နော်။ကျမတို့ခြေနေကနေပြီးတော့ငမန်းတွေ
ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်ဘာလ20ရက်နေ့ကနေပတ်သက်တဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှဖြစ်တာကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြဖို့ပြောချင်ပါတယ်ရှင်။နံပါတ်10ငမန်းတွေကနှစ်ပေါင်း400ခန့်ရှိနေကြတာပါ ဒိုင်နိုဆောရီနဲ့အတူရှင်တွဲနေထိုင်ခဲ့တဲ့လူရှုစားရပြီးတော့မျိုးစိတ်ပေါင်း1000ကျော်ရှိပါတယ်။မျိုးစိတ်အသက်တွေကလည်းနှစ်စဉ်ထွက်ပေါ်လာနေပါတယ်။ငမန်းအကြောင်းကိုရှိုက်ကူးထားတဲ့စကားတွေအများကြီးရှိပါတယ်။ပရိသတ်ကြီးတို့ကငမန်းကိုကြောက်တတ်ကြရဲ့လား။နံပါတ်9ငမန်းတွေမှာအယုမရှိပါဘူး။ဟုတ်ပါတယ်ပရိသတ်ကြီးတို့ရဲ့ငမန်းတွေမှာအယုမရှိပါဘူး။အယုနုနုလေးတွေနဲ့ပဲတကူလုံးရဲ့
ူရီရဲ့ခန္ဓာကိုယ်မှာဆိုရင်နှာခေါင်းတို့နားတို့မှာရှိတတ်တဲ့အယူးနုနုလေးတွေကိုခေါ်တာပါပြိသက်ကြီးတို့ကြောင့်လည်းငမန်းကြီးတွေမှာအယူးတစ်ချောင်းတော့မရှိပါဘူးနော်နံပါတ်၈ဆင်တွေမှာဘယ်ဆင်တွေကအကြီးဆုံးလဲဘယ်ဆင်တွေလို့အထင်ပါတယ်ပြိသက်ကြီးတို့ရင်အာဖရိကန်ဆင်တွေဖြစ်ပါတယ်အာဖရိကန်ဆင်တွေဟာကမ္ဘာမှာအကြီးဆုံးနှုတ်တိုင်းသတ္တဝါတွေပါပဲအရှိ34ပေးရှိပြီးအမြင့်73ပေးရှိပါတယ်အလေးချိန်ကတော့17တန်းလေးပါတယ်သူတို့ဟာသူတို့ရဲ့တနေ့တာလုံးကိုလမ်းလျှောက်သွားနေပြီးတော့မှမျက်တွေကိုရှာဖွေနေရင်းကုန်ဆုံးတယ်လို့သိရပါတယ်ချစ်စရာစင်ကြီးတွေပါနော်နံပါတ်9စင်တွေကအစားဘလို့စားတယ်လဲစင်တွေဟာသူတို့ရဲ့တနေ့တာရဲ့16နာရီကိုစားတောက်ခြင်းနဲ့ပဲကုန်ဆုံးနေတာပါအဲ့ဒါကလည်းနေ့တိုင်းပါပဲပမာဏကတော့600ပေါင်လောက်ကိုနေ့တိုင်းစားနေတာပါတရိစံရုံမှာစင်တကောင်ကတနေ့ကိုကောင်ယူစီ45စီစပားစီ10ပေါင်ကနေ18ပေါင်လောက်အထိစားပါတယ်စင်လေးတွေကိုချစ်ကြတဲ့ပြည်သက်ကြီးများရှိကြရဲ့လားနော်နံပါတ်6စင်လေးတွေဟာတသက်လွတ်လေးတွေပါစင်လေးတွေကအသားမစားကြပါဘူးသူတို့စားတာတွေကအပင်လေးတွေဟင်းသီးဟင်းရွက်လေးတွေကြက်ဝမ်းနုကလေးတွေနဲ့တခြားသောအပင်မျိုးစိတ်လေးတွေပဲဖြစ်ပါတယ်အသားမစားတတ်တဲ့ချစ်စရာစင်ကလေးတွေပါနော်မျက်စိသွားနောက်ရင်တော့ချက်တော့နဲ့နင်းချေတက်ပါတယ်သတိထားရမယ့်အချက်ကလေးပါရှင်နံပါတ်5ပစိုးရဲ့နှလုံးသားကအုံနောက်မှာရှိပါတယ်ပစိုးရဲ့နှလုံးသားကအုံနောက်မှာရှိပါရင်နော်အုံနောက်နဲ့မျက်လုံးလေးနှလုံးသားနေရာမှာရှိပါတယ်သွေးကြောကလေးတွေကအဲ့ဒီအုံနောက်နားမှာသွားစုပြီးတော့ချိတ်ဆက်ကြရပါတယ်လူရရဲ့မျက်စိနဲ့တော့မမြင်နိုင်ပါဘူးခွဲထုတ်ပြီးတရားကြည့်ရှုမှမြင်ရတာပါ။ပစုံအမြင်နဲ့ကြိုင်နေတဲ့အရှင်မတွေကတော့ဒီအချက်ကိုရင်းနှီးကောင်းရင်းနှီးနေပါလိမ့်မယ်။နံပါတ်၄ပိုလာဘီယာရဲ့အမွေတွေပိုလာဝဝတွေကကပအကြီးဆုံးတတဝါတွေထဲမှာပါပါတယ်။သူတို့ရဲ့အမွေအရာကိုရှာကြည့်လိုက်ရင်တော့အဖြူရောင်အမွေတွေလို့အပြည့်ထွက်ပါလိမ့်မယ်။တကယ်တော့မဟုတ်ပါဘူး။သူတို့အမွေတွေကအရာမရှိပါဘူး။သူတို့ရဲ့ခန္ဓာကိုယ်ကအရာတွေကိုရောင်ပြန်နိုင်စွမ်းရှိပြီးအရာအမျိုးမျိုးပြောင်းနေတပါရဲ့။အဲ့တော့တကယ်တမ်းသူတို့အမွေတွေကအယောင်မရှိပါဘူးထူးဆန်းတဲ့အကောင်လေးပါပဲနံပါတ်3ဝဝွန်တွေကမျက်ညံကောင်းပါတယ်ဟုတ်ပါတယ်ဝဝွန်တွေကမျက်ညံကောင်းပါတယ်လူသားတွေထက်တောင်မှတင်းနေရာကိုရှာဖွေတတ်တဲ့ပုံစံပါပဲပြီးတော့အုံနောက်ကြည့်ပြီးအမဲလိုက်ဖို့တောင်မှပစ္စည်းတွေကိုသုံးနိုင်ပါသေးတယ်အံ့ဩစရာပါပဲနံပါတ်2ဘဲလေးတွေနယူးဇီလန်မှာရှိတဲ့ဘဲကလေးတွေကလှိုင်းစီးတတ်ပါတယ်ပူကောင်လေးတွေဖန်ဆားဖို့ရှီလိုင်းကိုမြဲရင်မြဲတလို့စီးတက်ကြပါသေးတယ်။ပြိသက်ကြီးကသိခဲ့ပါသလား။နံပါတ်1မက်ထရစ်စနစ်မသုံးတဲ့အတိုင်းပြည်မြန်မာနိုင်ငံဟာအမေရိကန်နဲ့လိုင်ဘရီရပြီးရင်တင်ချမှာမက်ထရစ်စနစ်မသုံးတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ပိတ်သားချက်သားဆိုတဲ့စနစ်ကိုသုံးပြီးတပိတ်သားဆိုရင်တော့ 1.63 ကီလိုမီတာနဲ့ညီမျှပါတယ်။ပြိသက်ကြီးမအားလုံးကိုကျေးဇူးတင်ပါတယ်ရှင်။